여신의 나마로고 우서 치면 바래. 저노로 아로운고 디니야가니 노콘서다 바래. 디그네 저노로 피아신의 제주로 자 온라인에 웹십세 저노로 피아신고 살레비로 빠단 구구야래 큰 구구에네 ส่วนสารีพระอภิปิรจนรุก็ฉิมในปิสินไปได้ด้วยนามรูปฉิมเนี่ยดิกรีจนรุนลงตาดิอาลงปิสินปิรมาเพชรสวะเตตนาขันอยู่พวกอาลงก็คริโตเยมยดอนามาในเพชรขอบาเรดอเลยาจันอคันจีนะสะคงโกอาลงหลั่นไปจาบาคุณะกะตบะปริพัทธาเดจัมไปโกเวดิกรีรอจีปิรเนาะลุอะเดอะท่องกูรีจันเนเนี่ยกะนี่เลยอยู่ปิรจนรุวิงฆ ตั้วมาဖြစ်ပါတယ်ကျွန်တော်တို့ဘုရားသခင်ကကျွန်တော်တို့ကိုစကားပြောဖို့အတနာခံခဏဆူတောင်းဆက်ကြရအောင်အဖဖခင်ရှင်ကျွန်တော်တို့ရောက်စီတန်းတို့ရဲ့အဖြစ်ကိုခွင့်လွှတ်၍ဒီကနေ့တဆုံတစ်ခုမြောက်အောင်မြင်ခြင်းမရှိတော့ကြောင်းယေရှုတင်ပါ၏တခင်ခရစ်တော်ရဲ့ရှင်ပြန်ထမြောက်တော်နေ့၌ကျွန်တော်များတို့ဝယ်ပြုကူကွယ်ရသောအခွင့်အထူးသဖြင့် နှုတ်ထွက်စကားတော်အားဖြင့်ကျွန်တော်များတို့အသက်တာကိုပြန်လည်ပြီးတော့ပြုပြင်ကြအမယ်။သွန်သင်ခြင်းခံရမယ်အခွင့်ကိုပြင်ဆင်ပေးတော်ကြောင့်ယေရှုတင်ပါ၏။နှုတ်ညံ့သိမ်မွေတော်စိတ်နှလုံးသားဖြင့်ခံယူနိုင်ဖို့အလုံးငှာအခွင့်ပေးတော်မူပါ။ညံ့မျက်စိတို့ကိုဖွင့်ရင်နှုတ်ထွက်စကားတော်နတ်ရှမ်းတော်အမှုတို့ကိုတည်မြင်နိုင်ဖို့အလုံးငှာသနာတော်မူပါ။ခရစ်တော်၏မြေတော်နာမကိုအမြဲပြည့်၍စုတောင်းဆက်
Toro, Digniga, the Moses, yes, suit on check, go genoro, Lila, your quanji, my sabbath. Genoro, yeah, the Samboga, pay other king, got a bureau, do ye pray that, dear dread, do juit hard at Bogo, do any damatara, consul. Pia the king, got a bureau, juit harpo, can't harpy po, so the suit on check, sabbath.And he said, General, Mapsipo alunga, so get up. Cadendo the Wado eat at the winging go, a soya don mudo, pia the king, tawra piadi. Ye bread that do she night, tow when nine dodu. Biendo touchin, a dundo, dunchin of mugo, dan nine dodu. Does song de ago, duro boma, kind taro muva, say do, who? Tawra pia ah, shout lay. No? Moshe a suit on check.သူကယိုယိုပြောပါတယ်ထာဝရဘုရားသခင်ကိုရောပြိသက်တွေကိုအထင်းအကြောင်းမရှိဘဲနဲ့အုတ်ထင်းသူမရှိဘဲနဲ့ခေါင်းဆောင်မရှိဘဲနဲ့မနေဖို့အလုံးကဒီပြိသက်ရဲ့အပေါ်မှာသူတို့ရှိမှထွက်ဖို့ဝင်ဖို့အပြင်ကိုထုတ်ချင်းအတွင်းသို့ဝင်ချင်းအမှုကိုတတ်နိုင်တဲ့ခေါင်းဆောင်ကိုရောရွေးထားတဲ့ခေါင်းဆောင်တဦးတယောက်ကိုခန့်ထားပေးပါဆိုပြီးတော့သူနောက်ဆုံးသောနှစ်သူဘုရားသခင်စီတွားမဲ့နှစ်နောက်ဆုံးသောအချိန်ကာလမှာဒီဆူတောင်းချက်ကိုသူဆူတောင်းပါတယ်ဆူတောင်းချက်ကကျွန်တော်တို့ကိုပြောပြတဲ့အရာတွေအများကြီးရှိဆူတောင်းခြင်းကဂျင်ဖန်များစွာဘုသူစီမှာကျွန်တော်တို့ဆူတောင်းတယ်ဆိုတော့ကို तू ကပေါ်လွင်စေတယ်တေချာရာဘောဒီချိန်မှာ तू ကထာဝရဘုရားသခင်စီမှာ तू ဆူတောင်းတယ်နော်ဒီဖျားတဲ့ခင်ကဘာတူလဲကျွန်တော်တို့ကြည့်ရအောင်ဒီ55ဆက်ခွင်ပဲကြည့်မယ်နော် Prayer reflects the one to whom it is addressed ကျွန်တော်တို့ဘာတူစီမှာဆူတောင်းတယ်လဲကျွန်တော်တို့တောင်းတဲ့ဆုကနေပြီးတော့အယောင်ပြန်ဟပ်ပြီးတော့ပေါ်လွင်ထင်ရှားစေတဲ့အရာကကျွန်တော်တို့ဖျားတဲ့ခင်အဲ့ဒီဖျားတဲ့ခင်ကဘယ်လိုဖျားတဲ့ခင်မျိုးလဲဆိုတော့ကျွန်တော်တို့ကြည့်ရအောင်
Tu ma bion le sero kat tain to tarwa do yi atat winyin ko aso ya do mu do phaya thakin. Eh? Di phaya thakin ga chuno ro kat tain to tarwa re lu o tray san o a kong long kat tain de tarwa re ye atat ye winyin ye khana go ba a kong long A two the bit Luriani, Mamie, Namalan, I never yet say a two year call, that winning. No, I don't say the Alungo. Na lady, the bob out there, a so yare. Piatkin said, Chinoro, Corin to Tema, Shimboluga Zibar. Piatkin ga Piatkin ya winning dog. Piadiki, Nenere Ayarico, do a sharp Viroma Dundin. Piadiki, Nenere Ayarico, Piadiki, a winion or Tabaga Betide. General Ludacin Shima, Lebe, General, yes, say winion. General, doing the bogo, Chihane Lugatin Betina, bro. General. Di atta winyin sai winyin a kong long ko phan sin ne phaya ka ba ti nai so lo tu byo de phaya thakin khat tain ne a ya re khat tain ne tatwa re ye atta winyin ko a so ya de di kin ne chano ro ye atat di chano ro ye winyin di a long ko a so ya de du ga phaya thakin ba di kin ne chano ro ye a dwin sait a pye ma a pyo ro kaung de ha dwin ma ro a Mohoka and Hoka Sinsara Chinoroya don't say it. Akong Lungo, Mien Biro, Nale Biro, Topa Biro, Mienine, Duga, Piatkin. Any Piatkin Badule, Tawara Piazade, yeah. Tawara Mane Yene Nongalari, Malo, Wapyonlechin, Piacichin, Mashidore, Piatkin. Any Piatkin. Hope you know. So, deep here the king got G Tawara did a piazza day. Namate Namane, do got Chinoroya a doing say they go a conti a piazza day. Namado Chinoroya at the winyard, ah, longo, a so yare, Tawara, set it. Piro number lay. Do go young Gira, pray that it. Do your lunuro digo. Oh, get in a piazza. Egyptian again, hold a piadiki. Durugo chibido do ye, Nissan ghetto, sound shouted, piadiki. Pignado net, the dido net. Durugo, the chain long sound shouted, piadiki. A two dips it. Do ye do no pray that you go? Alone chimney no debt, piadiki. Chede, Surajnoro, digging a doya. Genoro, not a cougar. General di Sudan Chega, Badu a jungle, reflect, load the lay, solution. Moshe Sudan Dodu. Di Sudan Dodu ye, Nyambinya, do ye, Payada King go, Ti Jam who, Kim Yim who, Jin him who. Do ye Bawama, do Jin Sire, Doka, Sin ye, Jin Jim who, Alo, reflects, load. Young Piahata, di Sudan Chega. Moshe got Babulus or Piatkin. Tawra Piaya prayed that though the attained machine that together, those together, Mapsisay Chimbu. Wow. Kongsong machine, Lumuro, Mapsisay Chimbu. Kongsong machine, and then they yant a yawn at the yaw, Dapsen Nijar. Ichibi money, only. A chinchin a money jam. Mohula Lumia line lemon shining boo. Piata can see my time, Dibiro, Tosca, Bio Bemelu, goes her suit on Bemelu, lemon sheep. So a barbet chip. Dipiata here, Lumur or Riga, a tame a sheet, those who get the Mapsisichim. Do your dujum, Tema Lumur or your Balau by Jeeb, ladies. As you drop Balau by Nyamia, comes on machine. A to the pit. Gong ne, do tin, kongsa, machine. The Nasia gong ne. At a jump, Piatkin.
အထင်းမရှိတဲ့တုံးကဲ့သို့မဖြစ်မီအကြောင်းဆိုပြီးတော့ तू ကပထမဆုံးစကားချီပြီးတော့ဆုတောင်းတာ။အဲ तू ဆုတောင်းတော့ကျွန်တော်တင်ချာကြည့်ရမယ်။ဟုတ်ပြီနော်။ပြီးတော့နောက်ထပ် तू ပြောတဲ့ဆုတောင်းသူ့ရဲ့ तू မြင်တဲ့ခေါင်းဆောင်ကြည့်ပါဦး။ဒီခေါင်းဆောင်ကပရိသတ်တို့ရဲ့ရှင်၌ထွက်ဝင်နိုင်တော်သူ။ဝါပရိသတ်တို့ရှိမှာပရိသတ်ရောတော့ဒီတိုင်းမထအောင်ပဲเนาะသူတို့ပရိသတ်တွေရောထိုင်နေတယ်စားနေတယ်တောင်းနေတယ်အိတ်နေတဲ့ချိန်မှာဒီလူကဘာလုပ်မလဲထွက်မယ်ဝင်မယ်ဘာလုပ်လဲတလားရှေ့ပြေးအလုပ်ခေါင်းဆောင်ဒီကရှေ့ပြေးပြီးတော့အလုပ်ကိုလုပ်နေရတာပရိသတ်ဒီစားနေတဲ့ချိန်သူတို့ကထလုံနေပြီအိတ်နေတဲ့ချိန်သူတို့ကထပြီးတော့ဆုတောင်းနေပြီဘာပြုလို့လဲဆိုဒီလူကပရိသတ်ရဲ့ရှေ့မှာပဲပရိသတ်တွေဘာမှလုံဆံမလို့သိဘူးဒီလူကဘာလုပ်မလဲထွက်မယ်ဝင်မယ်အလုစပြီးတော့လုံနေမယ်ရှေ့ပြေးအလုကျိုးကကျွန်တော်တို့ခေါင်းဆောင်နေကြတော့ရှေ့ပြေးအလုမလုပ်ချင်ဘူးဟာဖြစ်လာမှပြဿနာကိုဖြစ်လာမှပဲကန်တွယ်တာတို့ပြဿနာကိုစောင့်နေတာတို့ဒါမှမဟုတ်ပရိသတ်ကမကျင်တဲ့လုံးတဲ့ခါကျမှကျွန်တော်တို့ကလှုပ်သွားတာတို့ဒီလူကဒီခေါင်းဆောင်ကကြိုတင်တွတ်ထားတယ်ကြိုတင်စဉ်းစားနေတယ်ကြိုတင်ပြင်ဆင်ထားတယ်တို့ဘာလို့လဲတက်လာပရိသတ်တို့ရဲ့ရှေ့ပါသူတို့ရှေ့ကနေထွက်ပြီးတော့ဝင်ပြီးတော့ရှေ့ပြေးအလုပ်တွေလုပ်နေနောက်တစ်ခုပြင်သောထုတ်ခြင်းအတွင်းသောသွင်းခြင်းမှုအာတဘောချဘာဘာလို့လဲဒီလောကကျွန်တော်တို့တိုးထင်းနေတဲ့တိုးတွေကိုကြည့်လေတိုးတွေဟာတိုးရဲ့တိုးချံထဲမှာသူတို့ရှိနေမယ်တိုးချံနေအစာရှာဖို့ဆိုလို့ရှိရင်ဘာလို့ရမလဲအပြင်သောသူတို့ထုတ်ရမယ်မဟုတ်လားအကျွန်တော်တို့ဒီထက်ပိုကွာကောင်းတဲ့နေရာစစ်စားရနေရာဆင်းလိုက်တဲ့နေရာတွေကိုကျွန်တော်တို့လိုအပ်ရင်လိုအပ်တယ်လို့ဘာလို့ရမလဲသူတို့တွေကိုထိုးပြီးတော့ခေါ်သွားရမယ်ဒီတစ်ခါတော့ပရိသတ်တွေကသူ့နောက်လိုက်ကြတော့အခုနကရှေ့ပြက်လို့ပရိသတ်တွေအိတ်နေတဲ့ချိန်မှာသူကထပြီးတော့လုံနေတယ်တေချာရာဆူတောင်းတာဖြစ်နိုင်တယ်ဒီတစ်ခါတော့ပရိသတ်တွေအချိန်တိုင်းပဲစားရတော့မယ်သူတို့ကိုထားတဲ့နေရာကနေရှိတဲ့နေရာကနေတစ်ခါတည်းအပြင်ဘက်ကိုထိုးပြီးတော့သူတို့ကိုလိုင်းကြောင်းတစ်ခုကိုသူတို့ခေါ်သွားပြီးတော့အပြင်ကိုထုတ်သွားတယ်။နောက်တစ်ခါပါလို့လဲအတွင်းတို့တွင်းချင်းနောက်တစ်ခါတော့ခြံထက်ကိုပြန်တွင်းတယ်။မကောင်းဘူးလား။ကျွန်တော်အပြင်မှာပဲထားပြီးတော့ဒီတိုင်းပဲတောအုပ်ထဲမှာကျွန်တော်တို့ညနဲ့တည်းအထိကျွန်တော်တို့တို့တွေတိုင်းမထားမယ်ဆိုရင်တော့တာရဲ့ဒရိဆန်တွေကလာပြီးတော့ဒုက္ခပေးမယ်။ထိုနည်းတူစွာဒီကနေ့ကျွန်တော်တို့ရဲ့ယုံကြည်သူတွေလည်းပဲကျွန်တော်တို့အပြင်မှာပဲကျွန်တော်တို့ကခွင့်ပြုမယ်ကျွန်တော်တို့အပြင်ကိုပဲထုတ်မယ်အပြင်မှာချက်စားရပဲရှာခန်းနေမယ်သူတို့ဘာသာသူတို့ရှာကြစားเสียကိုယ့်အကောရှာလို့ဟဲ့ဝိညာဉ်အစားတွေကြိုက်တဲ့နေရာမှာသွားစား online ကနေကြိုက်တဲ့ message တွေသွားနာထောင်ဆိုပြီးတော့ကျွန်တော်တို့ပြောလိုက်ယူနဲ့မရဘူးဘာလို့ရမလဲတိလားသူတို့ကိုလည်းအတွင်းတို့ပြန်ပြီးတော့တွင်းရပျောက်နေတဲ့လူတွေရှာမယ်တွင်းမယ်အတစ်ဒီဘုရားသခင်ကယ်တင်ပြီးတော့မှအစ်စ်တွေရောက်လာတဲ့လူတွေလည်းပြန်တွင်းမယ်အထဲသို့တွင်းချင်းအမှုကိုလည်းဆောင်ရမယ်အဲ့လိုမျိုးခေါင်းဆောင်ဆိုတော့သူကလူအယောက်6သိန်းရနေ10သိန်းကျော်ကျော်ထိ10သိန်းထိလောက်လူတွေကိုတောထဲမှာဥဆောင်တဲ့အတွက်စုစည်းနေရတာထုတ်သူတို့အပြင်ကိုထုတ်လိုက်တာအတွင်းကိုပြန်တွင်းတာသူတို့ကိုစုစည်းတာသူတို့ရှိကနေတွားနေတာဝင်ရနေထွက်နေရတာရှေ့ကြိုတင်ပြီးတော့လောက်ရတဲ့အမှုတွေသူနားလေတယ်မောရှစ်ကအဲကြောင့်ဒီတစ်ခါသူဆူတောင်းလာကအာဘုရားသခင်ဘုရားသခင်ကိုရောရဲ့လူတွေပရိသတ်တွေကိုဥဆောင်ဖို့ပရိသတ်တွေရဲ့ရှေ့ကနေထုတ်ဝင်တဲ့သူပြင်တော့ထုတ်ချင်းအတွင်းတော့တွင်းချင်းအမှုကိုတတ်နိုင်တော်သူသူတို့အပေါ်မှာခံထားပါအပေါ်မှာဆိုတာလည်းအရင်ကြီးကြီးတယ်ဟုတ်ပြီနော်အာနာရှိရမယ်အခွင့်အာနာတော့ရှိရမယ်တကူတော့မရှိပါဘူးဘယ်သူမှတို့တော်ညလည်းပဲအခွင့်အာနာတော့ရှိအခွင့်အာနာရှိအောင်ဘုရားသခင်ကဆောင်ရွက်ပေးတယ်အဲ့ဒါမျိုးလူကိုခံထားပေးပါဆိုပြီးတော့သူဆူတောင်းတာကျွန်တော်တွေ့ရကျွန်တော်စဉ်းစားတယ်ဟို
di dia hoche pinsin yin ne Moses ka ba phlo de law taw tu di kanan bi go kanan bi o ni mo win ya daw bu Moses ni twa lo ma ya daw ni nga sa ka o ta khu ni san chin ne twet nga go ma yo ma de pyu de twet tu myan shi ma ne ma twa daw bu twa bi di ke sa na pat de nga o pya ma byo daw ne lo phaya thakin ya byo lai pyu de naw pa ma ta kha de di su taw che tu su taw ne tu ye sai the ma ba shi le ti la ကျွန်တော် ဘယ်လို တည် သွား မလဲ ကျွန်တော် တည် ပြီး ဘာ တွေ ဖြစ် မလဲ ဆို တာ မ စဉ်းစား ဘူး ပရိသတ် တွေ ဘုရား သခင် ရဲ့ ပရိသတ် တွေ ကို သူ့ စိတ် ထဲ မှာ အများကြီး ရှိ တယ် ဘုရား သခင် ဆက်လက် ပြု မဲ့ အမှု တွေ အတွက် သူ ဆုတောင်း ခေါင်းဆောင် မှုက အိမ် တိုင် မှာ အရေး ကြီး လာ ပြီ ဆို တာ သူ သိ တယ် သူ့ ရဲ့ အတွေ့အကြုံ ထဲ မှာ သူ့ ရဲ့ အတွေ့အကြုံ နှစ်ချက် သုံးချက် လောက် ရှိ တယ် ဥပမာ အားဖြင့် ကျွန်တော်တို့ဒီပထမဆုံးကကာနန်ပြည်ကိုသူ့ကိုသူကဟိုခေါင်းဆောင်တွေတချို့ကိုရွေးပြီးတော့တွားပြီးတော့လေးလာခန်းတယ်ကဲကာနန်ပြည်ကိုတွားလေးလာကြငါတို့တိုက်မယ်လို့ပြောတော့ပြန်လာကြတယ်ဂျောရှွာနဲ့ကဲလပ်ကလွေးရင်ဂျန်နဲ့လူတွေအားလုံးကငါတို့တွားပြီးတော့တိုက်လို့မဖြစ်ဘူးနိုင်မှာမဟုတ်ဘူးတို့တွေကငါတို့ထက်ကြီးမားတယ်ခွန်အားကြီးတယ်ငါတို့ကမဖြစ်နိုင်ဘူး လို့ပြောကြတဲ့ခါကျတော့ခေါင်းဆောင်တော်တော်များများကမတွားချင်တော့ဘူးမတိုက်ချင်တော့ဘူးနာမခံချင်တော့ဘူးဘာဖြစ်လဲအခန်းကြီး14အငယ်36ခုထဲမှာ36ချောင်းလေးကျွန်တော်ဖတ်ပေးမယ်14 36မောရှေဆေလွရဲ့ခါနန်ပြည်ကိုစွန်ဆိုင်လျက်ပြန်လာကထိုပြည်ကိုကဲ့ရဲ့သဖြင့်ပရိသတ်အပေါင်းမြည်တမ်းကမောရှေကိုပြစ်တင်အောင်တိုက်တွန်းတော်သူ ကာနန်ပြည်ကိုမကောင်းတဲ့ရင်ပြန်ချပြောင်းတော်သူတို့ဒီထာဝရဘုရားရှိတော်၌ကာလနာဘေးနဲ့တေကြလေဟာထိုပြည်ကိုစွန်ဆိုင်၍သွားတော်လူတို့တွင်နှုံဤသားယောရှုနှင့်ယေဖုနာဤသားခါလက်တို့သာအသက်ချမ်းသာရကြ၏ဂျောရှုနှင့်ခါလက်ကလွဲ၏ဘာသူမှအသက်မရှိဘူးအာလုံးဘုရားသခင်အမှုကိုမယုံတဲ့အတွက် ရာသခင်စီမှာမြေတိုင်းပြီးတော့မောရှေကိုအပြစ်တင်တဲ့အတွက်အဲ့ဒီပြည်ကိုစိုးစံခွင့်မရှိအာလုံးဟာဘေကာလနာဘေးရောက်ပြီးတော့မှတည်သွားကြတယ်ခေါင်းဆောင်တချို့ခေါင်းဆောင်တွေမကောင်းဘူးမကောင်းတဲ့အတွက်အဲ့ဒါသူ့ရဲ့ကြီးမားတဲ့အတွေ့အကြုံတစ်ခုနောက်တစ်ခုအတွေ့အကြုံတစ်ခုရှိသေးတယ်ကောဟတ်တာအခန်းကြီး16အခန်းကြီး16မှာလီဝိအမျိုးကောဟတ်တဲ့ နဲ့သူ့ရဲ့သားတွေကနေမလုပ်လဲဆိုတော့ပရိသတ်တွေဣသေလအမျိုး290ခေါင်းဆောင်190နာမည်ကြီးတဲ့ခေါင်းဆောင်290ကိုဆုယုံပြီးတော့မလုပ်လဲတဲ့လားမောရှေကိုပုံကန်ချတယ်ခန်းကြီး16မောရှေတို့ဘာပြောလဲဆိုတော့မောရှေနဲ့အာရုံကိုဘာပြောလဲဆိုတော့တင်းတို့ဟီတီတင်းလုံးပို့လုံးဤ အညေတော့မှာပရိသတ်ရှိသမျှတို့ဒီတန်ရှင်းကြဤသာဝရဘုရားဒီသူတို့တွင်ရှိတော်မူ၏ကျွန်တော်တို့ပရိသတ်တွေစီမှာသာဝရဘုရားရှိပါတယ်ခမည်းတော်တွေကလွန်းကိုလွန်လွန်းနေမောရှင်အာရုံကိုပြောလိုက်တယ်သူတို့ပြောတာမှန်တော့မှန်တယ်လေပရိသတ်ရှိပရိသတ်နဲ့ဘုရားသခင်မရှိဘူးလားရှိတာပေါ့ရှိတော့တော့ဖြစ်၍တင်တို့ဒီသာဝရဘုရားဤပရိသတ်ပေါ်မှာအဘဲကြောင့်ကိုကိုကိုချီးမြှောက်ရသည်ဟုဆိုလေ မင်းတို့ကမင်းတို့စီမှာပဲဖရာသခင်ရှိတာမဟုတ်ဘူးငါတို့ပရိသတ်စီမှာလည်းရှိတယ်မင်းတို့တွေကလုံးကိုလုံးနေကဲကိုကဲလုံးနေကိုကိုပရိသတ်တွေရဲ့အထက်အမြင့်မှာကိုကိုချီးမြှောက်လုံးဝကြည့်တယ်ဆိုပြီးတော့ဝိညာဉ်ရေးခေါင်းဆောင်ဒီကိုတို့ဘာလို့လဲပုံကန်တယ်ရိုးရိုးပရိသတ်ပုံကန်တာမဟုတ်ဘူးနော်ခေါင်းဆောင်လူပနဲ့ရောက်လေတိလား 250ပုံကန်ကြတယ်အဆုံးတော်အားလုံးလည်းတည်ပြီးသားပါဒီတိုင်းဆိုလို့ရှင်မဖြစ်ဘူးကဲဒါဆိုတော့ခင်ဗျားတို့ဘုရားသခင်ရွေးတဲ့လူဘယ်သူလဲလို့ကျွန်တော်သိရအောင်မင်းနဲ့ပြန်ကြတော့ဆုံကြမယ်ဟဲ့ဆိုပြီးတော့မောရှေကသူတို့ပြောတော့သူတို့ဟာရိုးရိုးတည်မယ်ဆိုလို့ရှင်ဒါကရိုးရိုးတည်တာတော့တည်တာပဲသူတို့ကတမူထူးချစွာတည်မှာပဲဘုရားသခင်ငါ့ကိုရွေးမှန်းခင်ဗျားတို့သိမယ်
So we don't want to be able to do it. And I got to be able to do it. Okay? ကျွန်တော်ဖတ်ပေးမယ်အခန်းငယ်29ကိုနေဆက်ပြီးတော့ဖတ်ပေးမယ်ခုနဆက်6ထဲမှာခတ်သိန်းသောလူတော်တို့ခံရသောသေခြင်းခတ်သိန်းသောလူတော်တို့ခံရသောဆုံးမခြင်းကိုသာဤလူတို့ဒီခံရလျင်ထာဝရဘုရားသည်ငါ့ကိုဆေလွတ်တော်မမူသူတို့ကယိုးယိုးတန်းတန်းသာတည်သွားရင်ဘုရားသခင်ကျွန်တော်ဆေလွတ်တော်မဟုတ်ဘူးတော့မဟုတ်ထာဝရဘုရားသည်သုံးဆယ်ပါအသက်ဖန်ဆင်းတော်မူသည်ဖြစ်မြေကြီးကွယ်ပွင့်လျက် ဤလူတို့ကို၎င်းသူတို့နဲ့ဆိုင်သမျှသောဆိုင်သမျှကို၎င်းမြှို့၍သူတို့သည်အသက်ရှင်လျက်သင်မင်းနိုင်ငံသို့ဆင်းသွားလျင်ထာဝရဖျားနိုင်ပြမှားကြောင်းကိုတင်တို့သည်တိနားလေကြလိမ့်မည်ဟုပြောဆိုပြီးသည့်အဆုံး၌သူတို့နင်းရာမြေကြီးသည်ကွဲ၍မိမိခရွင်းကိုဖွင့်တကယ်သို့သူတို့နှင့်သူတို့အိမ်များကို၎င်း ကောရာနဲ့စံသမျှသောသူတို့နဲ့သူတို့ဥစ္စာရှိသမျှတို့ကို၎င်းမြှို့လေသူပါတက်တည်ထူလာသေးလားခုနကကျွန်တော်ဖတ်လိုက်တဲ့ကျမ်းထဲမှာထာဝရဘုရားသည်ငါ့ကိုဆေလွတ်တော်မူသည်ဆိုတာကိုတက်တည်ထူဖို့ဘုရားသခင်ကမြေကြီးကွဲစေပြီးတော့မြှို့စေကောရာနဲ့ဖွဲ့ပြီးအားလုံးနောက်တစ်ခါ သူ့ရဲ့အမနဲ့သူ့ရဲ့အကိုကသူ့ကိုပြန်ပြီးတော့သူ့ရဲ့ခေါင်းဆောင်မှုကိုဟိုတယ်ဘက်ကလည်းဖတ်ပါတယ်သူ့ရဲ့ခေါင်းဆောင်မှုကိုဆန့်ကျင်ကြအခန်းကြီး7ထဲမှာကျွန်တော်တို့သိတဲ့အတိုင်းပဲမောရှေကိုသူတို့ပြောတယ်အခန်းကြီး7အငယ်1ထဲမှာမောရှေကိုအပြစ်တင်တဲ့အငယ်1အငယ်2ထာဝရဘုရားကြီးမောရှေအားဖြစ်တာဗျာဒိတ်ပေးတော်မူသလားငါတို့အားဖြစ်လဲပေးတော်မမူသလား မောရှေဘက်တရားဟောတတ်တာမျက်မှတ်လားကျွန်တော်တို့လည်းဟောတတ်တာပဲကျွန်တော်တို့လည်းဘုရားသခင်စကားပြောတာပဲမဟုတ်ဘူးလားဆိုပြီးတော့မောရှေကိုအပြစ်တင်ကြတယ်ဒါပေမဲ့ထာဝရဘုရားကပြောပါတယ်အငယ်9ထဲမှာသူများနဲ့မတူဘူးမောရှေကမင်းတို့ဒီနဲ့မတူဘူးအိမ်တော်တိန်လုံး၌သစ္စာဆောင်သောငါ့ကျွင်မောရှေသည်ဘယ်သူနဲ့မှမတူဘူး သူ့ကိုတမူထူးခြားဆက်ဆံတယ်လို့ဘုရားသခင်ကပြောတယ်ကျွန်တော်ဘုရားသခင်ကမောရှေကိုဘယ်လိုဆက်ဆံလဲဆိုတာကိုဒီတော့လေရကြားနေလေ့လာရင်းနဲ့နည်းနည်းတစ်စေးတစ်ဆောင်ကြည့်တာမောရှေလောက်ရမယ့်အမှုတွေအားလုံး မောရှေကနားမလည်လို့ပြည်တနာရှိလို့ဆူတောင်းလို့မေးတဲ့ခါတိုင်းခါတိုင်းမောရှေကသူကအသိစိတ်တိတိကျကျပြန်ပြောတာဘယ်နှစ်ချိန်လဲတိလား69ချိန်ပြောတယ်တော်လေရာကျန်ထဲမှာပဲသူပြောတဲ့အကြောင်းအရာတွေကအမျိုးပေါင်း 60လောက်ရှိတယ်ပလတ်စ်ပေါ့60ပလတ်စ်သူပြောတဲ့အချိန်က 69ခုနှစ်ကျင်းအနည်းဆုံးရှိအဲ့ဒီထဲမှာတစ်ကျင်းကြောက်ကိုသွားပြီးတော့ကြောက်ကိုစကားပြောကြောက်ရေထွက်လာမယ်လို့ပြောတဲ့ဟာလေးကိုစကားမပြောဘဲနဲ့သွားရိုက်လိုက်တာအဲ့တစ်ချက်ပဲသူမှားတာနော်ဝါမောရှေရဲ့အသက်တာထဲမှာကျွန်တော်ဘာတွေ့လဲဆိုတော့ဘုရားသခင်ကကျွန်တော်တို့ရဲ့အသက်တာထဲမှာလေတိတိကျကျအသိစိတ်စိတ်ဝင်စားတယ်ဘုရားသခင်က ဘယ်မှာနေစေချင်းလဲဘယ်လိုသွားစေချင်းလဲဘယ်လိုသွားစေချင်းလဲအကုန်လုံး God is interested in the details of our life ကျွန်တော်တို့ကသာတောင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ကသာရှာမယ်ဆိုလို့ရှိရင် He will be there to give သူကကျွန်တော်တို့ပေးနေမှာဗျာဒိတ်တော်တယ်မောရှေကိုတော့သူအဲ့လိုပေးတယ်အဲ့ဒါစာအုပ်တော်အုပ်ထဲမှာပဲကျွန်တော်တကယ်တော့အဲ့ဆိုတဲ့စကားဖတ်ရမှာ အဲဆိုဒသနေဒိုးလေရာကျန်ကအဆက်တယ်ကျွန်တော်တေချာဖတ်မယ်ဆိုလို့ရှိရင်ဘယ်နှစ်ချိန်များဘယ်နှစ်ခေါက်များသူပြောမလဲမသိဘူးပြဿနာကြုံရင်သွားတယ်လူတွေကညီထွက်လာတယ်ဘုရားသခင်စီပြန်သွားတယ်သူဒုက္ခရောက်လာတယ်ဘုရားသခင်ပြန်မေးတယ်ဒီလိုခေါင်းဆောင်ပြဿနာတွေကတဖွဲ့ပြီးတဖွဲ့တဖွဲ့ပြီးတဖွဲ့တက်လာတယ်ဘုရားသခင်နဲ့ပြန်တန်းပေးတယ်ဘုရားသခင်ကဘာလို့ kind of a time အမြဲတမ်းလုပ်တယ်မလုပ်တာတနေရာတစ်ခါပဲရှိအဲ့ဒါကြောင့်ဘုရားသခင်ကတက်စာဆောင်းသောငါ့ကျွင်မောရှိခဲ့တော့တယောက်မှမရှိဘူး
तू तो सासाऊं ने लुट गया रा अरे लो म्यो पिया जी के ने चुनो रो तू ये अट्टू चोंठे मा कौन सा मुंह को अट्टू चोंठे मा तू कौन सा ना रे अम्मू मा जी कौन सा गांव बल्ला ये जी रे चा जी कौन सा का पिया तो किने इम्मत टाइम मा जिन ही मा पिया तो किन बो मा तो के तस्सा सूरा मा पिया तो किन का तू को डाइया फुं You can't some pitching in there, and can't some pitching in there, Luna, the king goes hunting in there, Luna, and she seen in Angola to me. I don't need to be a medium bepsip. Janet, the general, the cannon, you go to all the consul, the bepsip, Luria, you cheer, the bepsip. Gora yetari, ne, yaw consul, a yaw, nean, and as a bepsip. D. Luri take a yachiga to go, Sanchina, the Piago, Sanchina, to do the Kajaro, did Kabasudon the dealer. Ngaju mehe piyad ki ma biyo. Ngat sone pe thara ngat beshi rehe lo ma biyo. Ngat le ne lo lo ngat ne lo ngat tem pe thara ngat ngu lai ni re ta saashi re luishi rehe piyad ki lo ma biyo. Ngat nyuri thega diao shi re no piyad ki no ma biyo. Tu ba biyo le dila piyad ki me kamba. It's a wisdom. Ema taima atinya chima. This is a faith. This is a humility. Piyadakin pire kane amu kongsong mu, jino sinsare kama, jino ro achat dong che, alo, amipo, apichin. Araga namate, bale soloshi. Piyadakin gabe, yue chere. God selects a leader. Okay? Piyadakin gabe yue ma, piyadakin gabe tamma ma, piyadakin gabe dibu ma. Epe kanji di enye di tema. Shimbolu wa babzio le. Piyadu ki yin aloro apse yishu kri yi tamayndo psa do nga. Tu aloro ro ma pangu. Tu mimari aloro ma bjone. Tu atino aloro ma bjone. Tu ye sanda aloro ro ma pangu. Badu aloro le. Piyadu ki yin aloro apse vipsa de. God selects a leader. Piyad kin gada le, praita ya poma, akwa ana shime, kongsong kutu jwire. Ara go Moses di le, ara jong Moses sutong na. Namanhe? Elu jwire lu, piyad kin jwire lu, ba lo lam le, so no, praita shima, twawen nain dodu, nain dodu, jino. Bindo to chin, aduindo tun chin, amuko, tat nain dodu. Aswansa. Piyadu ki ya kongsong yuibin, eri kongsong go, as daswan si me. Tu aswansa di bime. Janoro, di di mo de di sen hen tema babyo le, suro, shimbo lu ga. Nga desa mi shi gu, desa shi do du pi, piyadu ki ya jino mmate. Dama si ya yanai jino kan tabi ro, nga go kong a ne, bi sun si de, kong a. That nanshin, kua, aswansa, strengthens. God selects a leader, God strengthens the leader. Ngweji riga janoro go, kua apsise ma mhobu, ngweji riga, napa janoro bhamma tingme tan nemo ngweji ga. Tung lo bo, kohong ne. No? Saime bhamma tingme tan nemo. Piyadi kiya kong zong go, yuebi yin, eri kong zong go, aswan asari, taswan na da kua ari tu pili ne. It will come from the Lord. God strengthens the leader. Namato Chinoroye the Dol the Ahoya Jan don't set net later ma Chinoro Triba. Chinora Bian Pamachino. Dole Yajan don't send a lay a soma.
တဆရနေကျွန်တော်တို့ဖတ်ရင်တော့သာဝရဘုရားဆေလွတ်တော်မူ၍အေဂုရုဘီတွေဖာရောဘုရင်နဲ့သူဤကျွမ်မှစာရွေးပြည်သားအပေါင်းတို့၌နမိတ်လက္ခဏာအံ့ဘော်သောအမှုအလုံးစုံတို့ကိုပြု၍ဧသင်လာအမျိုးအပေါင်းတို့ရှိမှာမဟာတကူတော်နဲ့အလွန်ကြောက်မဲ့ဘွယ်သောအမှုအရာအပေါင်းတို့ကိုပြုလေရာတွင်နော်လူတွေများရှိပြုခဲ့ရင်တောင်မှအဲ့ဒီပြုတဲ့အမှုမှာတော့ ထာဝရဘုရားဤမျက်နာတော်ကိုကိုယ်တိုင်ကိုယ်ကျက်ဖူးမြင်ရသောပရောဖက်မောရှေကဲ့သို့နောက်တစ်ပိုင်းဧသေလအမျိုး၌သူနဲ့တူသောပရောဖက်တစ်စုံတစ်ပါးမြတ်မပေါ်မထူပရောဖက်ဒီဘသူအတော်ဆုံးလဲဘသူအကြီးမားဆုံးလဲဘသူအခမ်းနာဆုံးလဲဘုရားသခင်ဘသူအသုံးပြုဆုံးလဲလို့ပြောရင်ဧသေလရဲ့တမိုင်းမှာတခင်ခရစ်တော်ကလွယ်လေဧသေလရဲ့တမိုင်းမှာမောရှေတပါးပဲဖြစ်တယ် ကျွန်တော်တို့ဟိုတင်းကကျွန်တော်တို့ပရိုပတ်စတာနဲ့ကျမ်းစာဖတ်ကြတာတမိုင်တော်ထဲမှာ22နှစ်မှာထင်တယ်မောရှေ is mighty in words and deeds မောရှေသည်နှုတ်အရာ၌၎င်းအလုတ်အရာ၌၎င်းအားကြီးတယ်သူလုပ်တဲ့ဟာတွေကြည့်ပါဦးသူဥဆောင်တဲ့ဟာတွေကြည့်ပါဦးသူပြောတဲ့တရားတွေကြည့်ပါဦးသူရေးတဲ့ကျမ်းစာတွေကြည့်ပါဦး He is mighty in words and in deeds. နှုတ်၌၎င်းအမှုရာ၌၎င်းကြီးမာတယ်ကျွန်တော်ပြောရှင်လဲတဲ့လားနောက်ဆုံးကြတော့အဲ့ဒီကောင်းဆောင်ကိုဘုရားသခင်ကပဲဘာလို့လဲအတီးပြုတ်တယ်တီးမြဲစေတဲ့ God establishes that leader အဲ့တော့မောရှေတွေသွားပြီးသူ့ရဲ့ commentary သူ့ရဲ့ဘဝကိုကျွန်တော်ကြည့်တဲ့အခါမှာမောရှေကဲ့သို့ prophet မရှိ သူဟာနှုတ်အရာ၌၎င်းသူဆောင်ရွက်တဲ့အမှုမှ၎င်းကြီးမားသောသူဖြစ်တယ်လို့ပြောတာ။ဘာဖြစ်လို့လဲတလား? God establishes the leader. ဒီကနေ့ကျွန်တော်တို့အားပေးချင်တာက the အချက် 3 ချက် pastoral leadership ကျွန်တော်တို့ pro pastor တွေ အများကြီးရှိတယ် pastoral leadership ကျွန်တော်တို့ချိန်လန်းနေတဲ့အခါမှာကျွန်တော်အသင်းတော်မှာပဲဖြစ်ဖြစ်ကျွန်တော်အားလုံးကိုပြောချင်တယ်ဘုရားသခင်မှာရွေးပန်တဲ့ဘယ်သူမှ ဖြစ်လာလို့မရဘူး။ဘုရားသခင်ရွေးတဲ့လူတော့ဘုရားသခင်ကအစွန့်အစားတွေပေးလိမ့်မယ်။God selects, God strengthens. ဘုရားသခင်ကရွေးပြီးဘုရားသခင်ကစွန့်အစားပေးပြီဆိုလို့ရှိရင်သူ့ဘဝမှာကာနန်ပြည်ကိုမဝင်ရခဲ့ရင်တောင်မှဟုတ်ပြီနော်? God would establish him. ဘုရားသခင်ကသူ့ကိုကောင်းဆောင်အနေနဲ့ထာဝရအတည်ပြုသွားမှာ။ ကျွန်တော်တို့လူတွေရဲ့ချိုးစားမှုတွေမဟုတ်ဘူးအမျိုးတွေနဲ့လည်းမဆိုင်ဘူးကျွန်တော်တို့ရဲ့ဘက်ဂရောင်းတွေနဲ့လည်းမဆိုင်ဘူးဒါကြောင့် Moses ကဘုရားသခင်ကိုရောပဲခန်းတော်မူပါတဆုံတူဦးကိုကိုရောခန်းတော်မူပါလို့သူဆုတောင်းတယ်ဒီကနေ့ကျွန်တော်တို့အသင်းတော်ကလည်းအဲ့ဒါပဲဆုတောင်းပါဘယ်တနည်းအပြစ်ရှိရအနာကတခုလုံးအတွက်အဲ့လိုပဲကျွန်တော်ဆုတောင်းကြဖို့ဖြစ်တယ်ဘုရားသခင်ကောင်းချီးပေးပါစေ